အားလုံးပဲမင်္ဂလာပါဒီ series လေးကို machine learning series လို့အမည်ပေးထားပါတယ်အဲ့တော့ဒီ series ထဲမှာတော့ machine learning နဲ့ပတ်သက်တာတွေကိုပြောပြသွားမယ်เนาะနောက်ပြီးတော့လို့ရှိရင် Python ရဲ့ဒီ library ကိုအသုံးပြုပြီးတော့ဘယ်လိုမျိုး code လေးတွေရေးလို့ရတယ်ဆိုတာကိုလည်းပြောပြပေးသွားမှာဖြစ်ပါတယ်ဆိုတော့ဒီ machine learning နဲ့ပတ်သက်ပြီးတော့เนาะအလွယ်တကူနားလည်ခြင်းနဲ့ code လေးတွေရေးတတ်ခြင်းနဲ့ဆိုလို့ရှိရင်เนาะဒီ playlist ကို subscribe လုပ်ထားဖို့ဖိတ်ခေါ်ချင်ပါတယ်အဲ့တော့ဟုတ်ပြီကဲပြောကြရအောင် machine learning ဆိုတာဘာလဲပေါ့နော်အဲ့တော့ဒီ machine learning လို့မပြောခင် machine learning ကြောင့်မပြောခင် artificial intelligence ကနေစရအောင်နော် AI ပေါ့အဲ့တော့ AI ဆိုတဲ့စကားလုံးကအခုနောက်ပိုင်းဆိုလို့ရှိရင်တော့လူတော်တော်များများကဒီ field ကဟုတ်မနေရင်တောင်မှသိလာကြတယ်ကြားဘူးလာကြတယ်ထိတွေ့ဘူးလာကြတယ်ပေါ့နော်ဆိုတော့ဒီလိုဖြစ်လာတာကအထူးသဖြင့်မြန်မာနိုင်ငံမှာအတွင်းဆိုလို့ရှိရင်လွန်ခဲ့တဲ့4-5နှစ်လောက်အတွင်းမှာပို့ပြီးတော့ဖြစ်လာတာပေါ့အဲ့တော့လွန်ခဲ့တဲ့10နှစ်9နှစ်လောက်ကကျွန်တော်တို့မြန်မာနိုင်ငံကိုပြန်ရောက်ခါစားကာလတော့ငါဆိုလို့ရှိရင်ဒီ fee အကြောင်းကိုပြောလို့ရှိရင်လူတွေကတော်တော်ကြီးကိုစိတ်နေသေးတာကိုတွေ့ရပါလိမ့်မယ်ဆိုတော့ AI ဆိုတာဘာလဲပေါ့နော် AI ဆိုတာကအုံနောက်အတုပေါ့နော်ဉာဏ်ရည်အတုဆိုပြီးတဲ့အခါကျတော့တချို့စာအုပ်တွေမှာမလိုဘာသာပြန်ထားတာကိုလည်းတွေ့ပါလိမ့်မယ်ဆိုတော့ AI နဲ့ပတ်သက်ပြီးတော့အငင်းပွားဖွယ်ရှိတာကအစောပိုင်းကာလတုန်းကလူတွေကပြောကြတဲ့အခါမှာကွန်ပျူတာတွေ machine တွေကိုသင်ပေးတဲ့အခါမှာ learning mind ကိုသင်ပေးလို့ရတယ်ဒါပေမဲ့ပြဿနာဖြေရှင်းတာမျိုးเนาะတကယ် logically တွေးပြီးတော့ဆုံးဖြတ်ရတာမျိုးဒီကိစ္စတွေကိုသင်ပေးလို့မရဘူးဆိုပြီးတော့ပြောကြတာမျိုးတွေလည်းရှိတယ်ပေါ့ဆိုတော့အခုနောက်ပိုင်းမှာတော့ human expert တွေရဲ့တွေးခေါ်နိုင်မှုစွမ်းရည်တွေเนาะပြဿနာတွေဖြေရှင်းမှုဖြေရှင်းတွေသင်ယူနိုင်စွမ်းတွေကိုဒီ machine တွေကိုလည်းသင်ပေးလို့ရပြီဆိုပြီးတော့မှဖြစ်လာတယ်ပေါ့နော် AI ဆိုပြီးတော့အဲ့တော့ဒါက AI ကိုအဓိပ္ပာယ်ဖွင့်တဲ့အခါမှာတော့အမျိုးမျိုးဖွင့်ကြတာပေါ့ AI ဆိုတာတကယ်တော့ဒီ set တွေကွန်ပျူတာတွေဟာ machine တွေကိုလူတွေလုပ်နိုင်တဲ့အလုပ်တွေလုပ်နိုင်လာအောင်ဆုံးဖြတ်ချက်ချနိုင်အောင်သင်ပေးလာကြတာပေါ့ဆိုတော့အဲ့လိုသင်ပေးလာတာဖြစ်တဲ့အတွက်အစောပိုင်းတုန်းကတော့ဒီ AI field မှာကအများကြီးလဲနည်းပညာတွေ develop မဖြစ်သေးတဲ့အခါမှာအများကြီးအသုံးမပြုနိုင်ပေမဲ့ဒီ50နှစ်အတွင်းမှာဘာတွေဖြစ်လာလဲဆိုတော့ AI ရဲ့ပြောင်းလဲ AI ရဲ့နော်ပံ့ပိုးမှုကြောင့်ပြောင်းလဲလာတဲ့နေရာတွေအများကြီးရှိတယ်ဥပမာ lifestyle ပေါ့ကိုရီးယားနေ့စဉ်တူနေမှုဘဝအများကြီးပြောင်းလဲသွားတယ်နော်အများကြီးပြောင်းလဲသွားတယ်အဲ့ဒါအခုဒီကိုကပစ္စည်းတစ်ခုပေါ့နော်ကိုဒီ internet ကနေပဲစကားပြောမယ် customer service နဲ့စကားပြောချင်တယ်ဆိုတဲ့အခါမျိုးမှာဒီ customer service တရားနေရာတွေမှာ chatbot တွေအစားထိုးလာတာမျိုးပေါ့နော်နောက်ပြီးတော့လို့ရှိရင်ကိုယ့်ရဲ့ activities တော်တော်များများက AI နဲ့ဆက်လာတာပေါ့ဥပမာ Google မှာ information ရှာတယ် YouTube မှာရှာတယ် Facebook မှာကြည့်တယ်ခါလေးပြောကြပါတယ်เนาะ Facebook မှာဟာလာကိုကပြောလိုက်တယ်ရေးလိုက်တယ်ဆိုချက်ချင်းအဲ့မှာကြော်ညာတွေဝင်လာတယ်ဆိုတော့ intelligent ဖြစ်လာတယ်ဘာလို့ဖြစ်လာလဲဆိုတော့သူကဘာလုပ်လိုက်လဲဆိုတဲ့အခါမှာဒီဟာတွေကနေပြီးတော့သင်ယူပြီးတော့တဲ့အခါမှာကွန်ပျူတာတွေဖြည်းဖြည်းချင်းပို့ပြီးတော့ညံကောင်းလာတယ်လို့ပြောလို့ရတာပေါ့เนาะအဲ့လိုဖြစ်လာတယ်ဖြစ်လာတဲ့အခါကျဒါတွေကကိုယ့်ရဲ့ lifestyle ကိုလူနေမှုဘဝပုံစံတွေကို affect ဖြစ်စေတယ်ပြောင်းလဲသွားစေတယ်ပေါ့ဆိုတော့ကောင်းတဲ့ကျိုးတွေအများကြီးရှိတယ်လို့ဆိုးကျိုးတွေလည်းရှိတယ်ပေါ့ဒီကိစ္စမှာအဲ့တော့ကောင်းကျိုးတွေနေကပိုများတယ်လို့တော့မြင်မိတယ်ပေါ့နော်ကောင်းကျိုးတွေနဲ့ပြောလို့ရှိရင်ကိုရီးယားကျန်းမာရေးဆောင်ရှောက်မှုတွေအများကြီးပြောင်းလဲတိုးတက်လာတာကိုတွေ့ရလိမ့်မယ်ကိုရီးယား operation တွေเนาะဒီလိုမျိုးတွေကိုအများကြီးဒီ robot တွေကပို့ပြီးတော့ intelligence ဖြစ်လာတယ်အသုံးပြုလို့ရလာတယ်ကိုဗစ်ကာလအတွင်းမှာဆိုလို့ရှိရင်ဒီ robot တွေရဲ့ပတ်ပိုးမှုနဲ့လူချင်း interaction ဖြုတ်လိုက်တဲ့အခါမှာเนาะ robot တွေဒီ AI တွေ machine learning တွေကြောင့်မလို့အသက်တွေအများကြီးကိုကယ်ခဲ့နိုင်ခဲ့တယ်အဲ့ဒီလိုပဲ financially loss မဖြစ်သွားအောင်เนาะ predict တွေလုပ်တာမျိုးဖြစ်လာနိုင်တဲ့ပြဿနာကို fraud ဖြစ်လာနိုင်တဲ့အခြေအနေတွေကိုကြိုပြီးတော့ဆန်းစစ်တာမျိုးဒါမျိုးတွေရှိမယ်เนาะ education ဘိုင်းမှာဆိုလဲ education ဘိုင်းမလို့ AI ကအသုံးဝင်လာတယ်အသုံးပြုလာတယ်ပေါ့เนาะအဲ့တော့အကြောင်းသားရဲ့အခြေအနေကို monitor လုပ်ပြီးတော့မှ alert လုပ်ပေးတာမျိုးစသဖြင့်သုံးတာတွေအများကြီးရှိတယ် e-commerce မှာဆိုလဲ e-commerce လို့ပေါ့နော်ဆိုတော့ဒီ area တော်တော်များများမှာအခုနောက်ပိုင်းမှာတော့ AI ကလက်တွေ့အများကြီးအသုံးပြုလာကြတယ်ဆိုတော့အဲ့လိုလက်တွေ့အသုံးပြုလာတာနဲ့အမျှကိုရီးယားနေ့စဉ်လူနေမှုအတိုင်းဝိုင်းပြောနေကြတဲ့စကားတွေထဲမှာဒီကြောင်ရတွေကိုပြောလာကြတယ်နော်ပြောလာကြတယ်ဒီ area မှာတကယ်လို့ပြီးဒီဖြစ်နေလို့ပြောလာကြတာရှိတယ်လို့တချို့ကလည်းကြားဘူးနားပါနဲ့ပြောကြတယ်ပေါ့ပြောကြတဲ့အခါမှာ confusion တွေအများကြီးဖြစ်ပေါ်စေပါတယ်အဲဆိုကျွန်တော်တို့ဒီတငယ်ချင်းတွေကြားထဲမှာဆိုနောက်လေးရှိတယ်ဒီ machine learning area ထဲမှာဒီပေါင်း15နှစ်20လောက်လောက်လာကြတဲ့လူတွေကြားထဲမှာဆိုနောက်လေးရှိတယ်ကိုရီးယားဓာတွေကိုလောက်လာတဲ့ခါကျတော့မဖြစ်နိုင်ဘူးဆိုတော့သိတယ်ပေါ့နော်ဒါပေမဲ့တချို့တွေကကြတော့ဒါအရာရာကို AI နဲ့ဖန်တီးပေးနိုင်မယ်လို့ထင်တယ်ပေါ့ဖြစ်မလာဘူးလို့တော့ပြောလို့မရဘူးပေါ့နော်ဟိုးတုန်းကကျမတို့ကလေးဘွားတုန်းကကြီးခဲ့မှုတဲ့ဟို face off ပေါ့နော်ဒီလိုမျိုးမျက်နှာဟို
ဒီ scan ဖတ်ပြီးတော့မှ recognize လုပ်တာမျိုးဆိုအဲ့တော့ရုပ်ရှင်ဖြစ်စိတ်ကူးရင်ခဲ့ကြတာပဲဒါပေမဲ့အခုအချိန်မှာဒါကတကယ်လက်တွေ့ဖြစ်နေတဲ့အရာပဲပေါ့နော်ဆိုတော့ဒါဖြစ်ဘူးလို့တော့ပြောလို့မရဘူးဒါပဲဖြစ်လာကြတယ်ပေါ့ဖြစ်လာကြတဲ့အခါမှာဆိုတော့အဓိကပြောချင်တာကတော့လူတွေကတအားကြီးဒီ fear အရင် revolution နှုန်းကတအားမြင့်တဲ့အခါမှာသုံးတဲ့ terms တွေ terminology တွေကလူတွေကို confuse ဖြစ်စေတယ်ပေါ့နော်အဲ့တော့ဒီ course ကိုစပြီးတော့ပြောတဲ့အခါမှာပထမဆုံးစပြောပြမှာတော့ဒီ terminology တွေကိုအရင်ဆုံးပြောချင်ပါတယ်နော် terminology တွေကိုပြောချင်တယ်အဲ့တော့ဘာလို့လဲဆိုတော့တချို့ကလေးတွေကအကြောင်းသားတွေကလာမေးလေးရှိတယ်machine learning ကဒီ learning ကပိုကောင်းတာလား machine learning ကပိုကောင်းတာလားဒီ learning ပဲသင်ချင်တယ် machine learning မသင်ချင်ဘူးစသဖြင့်ပေါ့နော်အမျိုးမျိုးပြောကြရတယ်ဒီကြုံရတဲ့အတွက်ကြောင့်မလို့ဒါ terminology နဲ့ပတ်သက်ပြီးနည်းနည်းပြပြချင်တာပါအဲ့တော့ဒီလိုမြင်လို့ရပါတယ်နော် artificial intelligence ကို umbrella အကြီးလို့မြင်လို့ရတယ် AI ဆိုတာပေါ့နော်အဲ့တော့ AI ကိုစပြီးတော့လောက်ကြတဲ့အခါမှာလူတွေက neural network တွေနဲ့ကျမတို့ဒါလွန်ခဲ့တဲ့ဒီ anagram ပေါ်อ่ะပေါ့လွန်ခဲ့တဲ့15နှစ်16နှစ်တော့စတင်တော့သူတို့က AI ကစတင်တယ် neural network တွေတင်တယ်အဲ့တော့နည်းနည်းရှုပ်ထွေးစေတယ်ပေါ့နော်ခက်စေတယ်ပေါ့အဲ့တော့ AI ကတကယ်ကြတော့ big umbrella ကြီးပဲအဲ့ဒီ big umbrella ကြီးရဲ့အောက်မှာဘာရှိလဲဆိုတော့ machine learning ဆိုတာရှိတယ် machine learning ဒီတော်တော်ကြီးတဲ့ AI ရဲ့အောက်မှာရှိနေတဲ့အပိုင်းကြီးတစ်ခုပေါ့နော်ဆိုတော့အဲ့ဒီ machine learning ကဘာလုပ်ပေးတယ်လဲသူရဲ့စကားလုံးအသုံးနှုန်းတိုင်းပဲ machine တွေကိုသင်ယူဖို့အတွက်လေ့လာတဲ့ machine တွေသင်ယူနိုင်အောင်ဖန်တီးတဲ့เนาะဒီ algorithm တွေကိုရေးတဲ့ area ကြီးလို့ပြောလို့ရတယ်ပေါ့ဆိုတော့နောက်ပိုင်းမှာ deep learning ပေါ်လာတယ်ဘာလို့ deep learning ပေါ်လာလဲဆိုတော့ computing power တွေရမ်းမြင့်တက်လာတာလေတကြောင်ပေါ့နောက်တစ်ကြောင်ကကြတော့ခုနကပြောသလို human ရဲ့ဒီအတွေးတွေအများကြီးပါတယ် interaction တွေပါတဲ့အခါမှာတကယ် big data တွေ handle လုပ်တဲ့အခါမှာဆိုလို့ရှိရင်ပိုခက်လာတဲ့အခါမှာ deep learning ရဲ့အသုံးဝင်မှုကပိုကျယ်ပြန့်လာတယ်ဆိုတော့ deep learning ကဘယ်ကနေပြီးတော့ပို့ပြီးတော့အခြေခံလဲဆိုတော့ original neural network ဒီခုနကတော့ artificial intelligence umbrella ကြီးအောက်ထဲမှာရှိနေတဲ့ original neural network ကိုတွားပြီးတော့touch လုပ်တယ်ပေါ့နော် touch လုပ်တယ် machine learning ကကြတော့ area အများကြီးပေါ့နော်အခြေခံကြီးအဲ့ထဲမှာ neural network ပိုင်းရှိမယ်အဲ့ neural network ကိုသူကအခြေခံပြီးတော့မှ deep learning ဆိုတာဖြစ်လာတယ်ပေါ့ဆိုတော့ဒီ learning ကအခုနောက်ပိုင်းမှာတော်တော်ကြီးလေးသုံးဝင်လာတယ်လူတွေကလည်းအရင်သုံးလာတယ်သူရဲ့ဒီ performance ကလည်းအများကြီးပို့ပြီးတော့ကောင်းလာတယ်ပေါ့နော်လောက်ရတာလည်းပိုလွယ်လာတယ်ပေါ့ဆိုတော့ဒီ learning ကိုအသုံးချတယ်ဆိုတော့ general rule အနေနဲ့ပြောလို့ရှိရင်ကိုယ့်ရဲ့ data အရင်ကြီးမများဘူး record ကဟလာရန်ကြီးမကြည့်ဘူးဆိုရင်ကျွန်တော် machine learning traditional ကိုသုံးလို့ရတယ်တကယ်လို့ data အရင်များလာတယ်ဆိုတော့ deep learning ကိုသုံးလို့ရတယ်ပေါ့ဒီလိုမျိုးရေးပူရအဖြစ်ပြောလို့ရတယ်ဆိုတော့ဒါ terminology နဲ့ပတ်သက်ပြီးတော့ပြပြချင်တာပါဆိုတော့အကြမ်းပြောမယ်ဆိုရင်เนาะ artificial intelligence ဆိုတာရဲ့အောက်မှာ machine learning ရှိတယ် machine learning ရဲ့အောက်မှာ deep learning ရှိတယ် deep learning ရဲ့ backbone ဒီ neural network ဖြစ်တယ်ပေါ့ဒါလေးကိုသိဖို့လိုအပ်ပါတယ် alright okay ဆိုတော့ machine learning ကိုစပြီးတော့ပြောရအောင်တော့ခုနကပြောခဲ့သလိုပဲ machine learning ဒီ artificial intelligence ရဲ့ branch တစ်ခုဖြစ်ပါတယ် data science field မှာကျတော့ machine learning ကတော်တော်ကြီးကိုအရေးကြီးလာတယ်ပေါ့တော်တော်ကြီးကိုအသုံးပြုလာကြတဲ့ area တစ်ခုဖြစ်လာတယ်အဲ့တော့ machine learning ရဲ့အဓိကရည်ရွယ်ချက်ဒီ problem ပြဿနာတွေကိုဖြေရှင်းတဲ့နေရာမှာ automate အလွယ်တကူဖြေရှင်းနိုင်ရမယ်ပြီးတော့လို့ရှိရင် accuracy တွေကို improve ဖြစ်နိုင်ရမယ်ဒါက machine learning ရဲ့အဓိကရည်ရွယ်ချက်ဖြစ်ပါတယ်ဆိုတော့ machine learning လို့ပြောလို့ရှိရင်ကျွန်တော်တို့ဘယ်လိုခွဲလို့ရလဲဆိုတော့ supervised unsupervised နဲ့ reinforcement learning လို့ရေပူရသုံးပိုင်းခွဲလို့ရပါတယ်အဲ့တော့ supervised unsupervised နဲ့reinforcement learning ပေါ့နော်တစ်ခုချင်းစီရဲ့အကြောင်းကိုတော့နောက်ဗီဒီယိုမှာရှင်းပြပေးပါမယ်ဒီဗီဒီယိုမှာတော်တော်လေးများသွားပြီဖြစ်သွားတဲ့အတွက်ကြောင့်မလို့ပါနော်အဲ့တော့နောက်ဗီဒီယိုကြားလို့ရှိရင်တော့ဒီ method တွေတစ်ခုချင်းကြောင်းပြောသွားပါမယ်အဲ့တော့ဒီဗီဒီယိုမှာတော့အဓိက summarize လုပ်ချင်တာက history နဲ့ terminology ကိုပြောချင်တာပါနော်အဲ့တော့ artificial intelligence ဆိုတာလူတွေရဲ့ brain structure အလုံးလုံးပုံကိုအခြေခံပြီးတော့မှဒီဖန်တီးထားတဲ့ feed တစ်ခုပေါ့နော်ဉာဏ်ရည်တုဖြစ်လာအောင်ဖန်တီးထားတဲ့ feed တစ်ခုဖြစ်တယ်အဲ့ဒီအောက်မှာ machine learning feed ရှိမယ် neural network ရှိမယ် deep learning ရှိမယ်ပေါ့အဲ့တော့ပြန်ကြည့်မယ်ဆိုရင် AI ရဲ့အောက်မှာ machine learning umbrella ရှိမယ် machine learning umbrella အောက်မှာ deep learning ရှိမယ်ပေါ့အဲ့တော့ဘယ် method ကဘယ်လိုအသုံးဝင်တယ်လဲဆိုတာနေကိုမှရှိနေတဲ့ data ကိုအသုံးပြုမဲ့ application ပေါ်မှာမူတည်ပြီးတော့အသုံးဝင်ပါတယ်ဘယ်ဟာပိုကောင်းတယ်လို့မရှိပါဘူးအဲ့တော့ machine learning ကိုတော့အဓိကဘယ်မှာအသုံးပြုတယ်လဲဆိုလို့ရှိရင် data science field မှာအခုနောက်ပိုင်းကအရန်ကိုအသုံးပြုလာတယ် data science ကိုလေ့လာမယ်ဆိုရင်တော့ machine learning ဒီမရှိမဖြစ်လိုအပ်လာတယ်လို့ပြောချင်ပါတယ်เนาะခုန deep learning တို့ neural network တို့တော့ဘယ်မှာအဓိကပို့တွေ့ရမလဲဆိုလို့ရှိရင် computer vision ပေါ့เนาะအဲ့ဒီအပိုင်းမှာကျွန်တော်တို့ပို့ပြီးတော့တွေ့ရပါလိမ့်မယ်เนาะအဲ့တော့ဒီ machine learning လို့ပြောတဲ့အခါမှာ machine learning ကိုရေပူရပြီးသုံးပိုင်းခွဲလို့ရတယ် supervised ရဲ့ unsupervised ရဲ့ reinforcement learning ရဲ့နောက်ဗီဒီယိုတွေမှာ supervised learning ကဘာလဲ unsupervised learning ကဘာလဲ reinforcement learning ဆိုတာဘာလဲဆိုတာကိုပြပြပေးသွားမှာဖြစ်ပါတယ်လို့ပြောရင်းနဲ့ပဲဒီဗီဒီယိုကိုဒီမှာနေကုန်းချုပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်